ဘာတော်ကကုမ္ပဏီရာပေါင်းများစွာကိုပြစ်မှတ်ထားခဲ့တဲ့တိုက်ခိုက်မှုနောက်ပိုင်းမှာရှိတဲ့ဟက်ကာတွေကတိုက်ခိုက်မှုတွေအဆုံးသတ်ဖို့အမေရိကန်ဒေါ်လာတန်း80တောင်းခဲ့တယ်လို့ Reuters သတင်းဌာနကဖော်ပြလိုက်ပါတယ်။၎င်းတို့ဟာဇူလိုင်လ4ရက်နေ့မှာအဆိုပါငွေကိုတောင်းခံခဲ့တာဖြစ်ပါတယ်။ Ravel ရာဇဝခိုင်းကအသုံးပြုနေကြဘလော့ကတစ်စင်းငွေတောင်းခံခဲ့တာဖြစ်တယ်လို့သိရပါတယ်။၎င်းတို့ဟာရုရှားနဲ့ဆက်ဆက်နေတဲ့အုပ်စုဖြစ်ပြီးကမ္ဘာဝင်ငွေအကောင်းဆုံးချင်းချောင်းငွေတောင်းသူတွေအုပ်စုမှာပါဝင်ပါတယ်။အဆိုပါစိုက်ပါရာဇဝခိုင်းဟာအမေရိကန်ခြေစိုက် ID လုပ်ငန်းကက်ဆေးယာကိုထုတ်ဖောက်ခဲ့တာဖြစ်ပါတယ်။အဲဒီနောက်ကက်ဆေးယာရဲ့ဖောက်သည်တွေကိုပြစ်မှတ်ထားတိုက်ခိုက်တာတွေလုပ်ခဲ့ပါတယ်။တိုက်ခိုက်ခံရတဲ့နာမည်ကျော်လုပ်ငန်းတွေထဲမှာဆွီဒင်ကုန်ကျလုပ်ငန်းကုလည်းပါဝင်ခဲ့ပါတယ်။စိုက်ဘာတိုက်ခိုက်မှုခံရပြီးနောက်ငွေသားမှတ်ပုံတင်တာတွေ offline ဖြစ်သွားခဲ့ရတာနဲ့ကုခါစတိုးဆိုင်ယာကနန်းလောက်ကိုပိတ်ခဲ့ရပါတယ်။တခြားပြစ်မှတ်တွေထဲမှာစာသင်ကျောင်းတွေအစိုးရပိုင်းအဖွဲ့အစည်းတွေပါဝင်နေပြီးနိုင်ငံတရာစင်ခန့်တိုက်ခိုက်ခံခဲ့ရတယ်လို့ပညာရှင်တွေကပြောပါတယ်။ချင်းချောင်းဝင်းညစ်တာကိုမိမိတို့လုပ်ငန်းကသိထားတယ်လို့ကက်ဆေးယာကုမ္ပဏီအမှုဆောင်တူကပြောပါတယ်။တိုက်ခိုက်ခံရတဲ့လုပ်ငန်းတွေကိုအကူအညီပေးဖို့လှုံ့ဆော်နေတယ်လို့ဇူလိုင်လ4ရက်နေ့မှာအင်ဖြူတော်ကပြောကြားထားပါတယ်။